나비엘레 호시시롱아 코리아 나이에 전화복리 뜨쿠마 도도리고 어빈투래 꽌소래 강리디야 시게라보괴 꽝 아메오 알루리니 콰비 꾸니비바옹괴 어 따얀 완네바레메 마나피안 예지의 상원 뜨쿠 시니로바 따마꾸나이우 호야라괴 마나팬가 짱마예 마호부라 나야뢰레 짱마이다베레 တကယ်ဆိုရင်အခုကနွေရသည်အကြောင်းမရဆနေပြီမဟုတ်လားဟွန်းတရားရောက်ကများတခုခုကိုကူဖို့ပြောလိုက်ပြီဆိုတာနဲ့ပြင်းပြထန်ထန်ကိုညင်းဖို့စူးစမ်းတော့တာပဲကဲမင်းတို့တွေတေးစာနဲ့ဖြော်ရီစားကြတော့ကြမယ်မလားယေးကျွန်တော်လည်းတောက်ချင်တယ်ဒါဆိုရင်ကလေးတို့အမေကိုတည်တည်ဖြော်ရီကုလုပ်ပေးနိုင်မလား အော်ကျွန်တော်ခုပဲအစာရင်နားလာပြီထင်တယ်အင်းတစ်ချက်ပြန်ပြီးဆေးတောက်လိုက်အောင်ပဲပြီးရင်တနားရီအတွင်းပြန်လာခဲ့မယ်နော်တနားရီပဲသူကအသီးတွေခွာရမှာမလို့အိမ်ကိုပြန်ပြေးသွားတာမဟုတ်လားဟာတနေ့တော့သူသားရဲ့အကျင့်ကိုစိတ်ပြတ်နေတဲ့အမေဖြစ်သူကသူ့ကိုတနေကုန်အလုပ်တွေကိုကူခိုင်းခဲ့တာပေါ့ ကွယ်လဲဆက်ပြုတ်တာဒီတန်ရှင်းလုတ်တာနဲ့တခြားဘာကြီးရအလုပ်တွေကိုကူလုပ်ပေးခဲ့တယ်အလုပ်ပြီးတာနဲ့တော်တော်လေးကိုစိတ်ပြတ်သွားတာကြောင့်သူ့အမေတခြားဘာမှမခိုင်းခင်ပါပဲအိမ်ထဲကနေပြေးထွက်သွားခဲ့တာပေါ့ဟိုးမင်းကဘာဖြစ်လို့ငါ့ကိုအလုပ်တအားကိုခိုင်မှန်းလဲမသိဘူးမိလာရှာရင်မတွေ့အောင်ဒီသစ်ပင်သားမှာပဲပုံနေတာကောင်းတယ်ဒီလိုနဲ့သူဟာသစ်ပင်ကြီးပေါ်ကတိတ်ကိုင်းက
งาดาไอ้หนวดนี่โหลผิดไล่ตึกก้าวมาเวตะนี่กงซ่าไล่ไอ้ไล่เวบ้ามาลุเสียไม่รู้เมฆเมียนุนุมาตะตายายาเนี่ยหน่นี่ยงเวเอรากะตะเกโกเมนผิดเชิญดาก็တော့นัวระกองล่ะปะทุปะทุเลยเปียบาอะลุโกมาแม่แม่ยายะไม่ลุยะเดอโพจีเดียวบาเวกวาโอ้ฉันเราเนี่ยก็อตุรุเวปอฉันเราเลยบาลงมาไม่ลุฉิงอูเปียงารุฤกะไม่ดูหาบูงากะอลุลุยะดาโกจ่ายเดงาอะคุอะเตจีตวาลุบากวาမင်းကိုတခြားတစ်မျိုးနဲ့ခေါ်ရမယ်ဆိုရင်တော့မင်းကငပြင်းပေါ့တကယ်လို့လေပြေးရတာကျွန်တော်ပျော်ရွှင်စေတယ်ဆိုရင်ကျွန်တော်ပြင်းလိုက်ပါမယ်ဘာလို့မှလုံးဆရာမလို့ပဲအစားအစာနေတဲ့နွားတော်မှပို့ပြီးတော့ဖြစ်ချင်သေးတယ်မင်းထင်တာနွားတွေကပြင်းနေတာပေါ့မင်းကိုယ်တိုင်နွားပြင်းလိုက်ရင်ဘယ်လိုလဲဆိုတာသိသွားမှာပဲကျွန်တော်ဘယ်လိုလုပ်ရမှာတော့အဖိုးကကကွန်ကိုမိမ့်မိန်ကြီးပြုံးပြီးကြည့်နေခဲ့တယ်လွယ်ပါတယ်ကွာမင်းအခုပဲနွားအသင်ကိုဒီလိုလေးပြောင်းလို့ရပါတယ်ဒီလိုဟေးကျွန်တော်ဘာလုပ်လိုက်တာလဲဘာဘလို့ဖြစ်နေတာတော့ကျွန်တော်နောက်မှာတစ်ခုခုရှိနေတယ်လို့ပဲနွားတွေလိုပဲအမီဖြစ်မှာပေါ့ကွာကွန်းတော်တော်လေးကိုကြောက်သွားခဲ့တယ်။သူ့ရဲ့ခေါင်းမှာလဲဂျိုကလေးနှစ်ချောင်းပေါက်လာတယ်။ပန်းရောင်တန်းနဲ့နွေရည်အကြီးကြီးနှစ်ခုလဲရုတ်တရက်ထွက်လာခဲ့တယ်။သူ့ကိုယ်သူတီးလိုက်တာကတော့ခြေလေးချောင်းနဲ့ရက်နေရတဲ့နွားတစ်ကောင်အဖြစ်လိုပဲပေါ့။တော်တော်ဆိုးတဲ့ကောင်းလေးပဲ။ဒီလိုဖြစ်မယ်လို့ငါပြောခဲ့တာပဲ။မင်းကငါ့ကိုမှမယုံခဲ့တာကို။နွားချောင်းသားကြီးကကွန်းကိုခေါ်ပြီးလေသမားတယောက်စီမှာသူ့ကိုရောင်းလိုက်တာပေါ့ဒီမှာမိတ်ဆွေမင်းလည်းအတွက်နွားတကောင်လိုနေတာမဟုတ်လားဒီမှာနွားကောင်တကောင်ရလာတယ်အိုးတွားပြီသူငါ့ကိုရောင်းစားလိုက်ပြီကောင်းပြီအစင်းသိလိုက်တာဗျာကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တေချာကြီးယူဆက်လိုက်ပါမယ်ဒီဒီချာချာစောက်ကြည့်ပေါ့နော်ဒီတကောင်ကတကားတလေတော်လေးကိုပြင်းနေတယ်ကွာအဲ့ဒီလိုပြောပြီးနွားချောင်းသားကြီးကကွန်ရဲ့ခေါင်းကလေးကိုပို့ပြီးထွက်သွားခဲ့တယ်ကွန်တရားခူရမဲ့ပြီးကြင်ရိတ်ခဲ့တာပေါ့
แกแม้นบ่าลุ่นแหนมาแล้วซื่อจี้อ่ะเฮ้ยกวนเตียเลเร่มาเปิ้นแม้นคักแค่ได้เฉิงนี่จ่มแก่ยะเดเลตมาจี้กะตู่โกเลเร่เซ่นอลุ่ลุกไคเนตนาเสียกวนเตียตู่หาตะแก่นัวบ่ฮู้จ้าရှင်းပြไปแม้อย่าไม่ถึงแก่บู่บ่จนัวนัวบ่ผู้กองเลเตียกว่าดอตอกูซู้ได้อกอมแม้กว่ากวนเตียเบลลูกโกมามาลุกขึ้นราจังเนตมาจีด้วยตอเต้ยบีอต้องไม่ได้ขึ้นนี่ล่ะบ่อมิงโกจีอาดาตะกุกูรออาแน่เนี่ยทีเนดีเกซาเนปัดตะบีงาตะกุกูลงมาขึ้นแม้กวนเตียจ้องใส่ดิอภิเนี่ยจี้นี่เกเรตูทินนากะอล้อมมะลุลุอภิไปรอเมลุทีนี่ดาโอ้เจ้าจาวุ่นเลยยายมะล่ะจาโมอสางัดขันไคมะล่ะโอ้ขาพ่อจ้าดีเกซาเอาลงมิดาบาเลยเลตมาจีเฉียดแตนปิ๊ดๆเนี่ยลาแต่แตงโกจ้าดาเนี่ยต้องลงนี่แกเรโอ้มะลุกว่าเนมะลุมะลุกว่าเนแกดีมาเฮ้ดางางามาชื่อแต่แท้กะอกางซอซาเปนามาเม็งโกอตี้ย่วยดิอะหมายี้จ้วยเมกว่าเม็งโลกางๆหลบพี่ซวยเม็งโกตีนกงเป้กูเปลี่ยนขอไปเมตูตลอดเลยขันซาตวาแกเรตู้อ่อหมี่โคนี่เดเลตมาจีด้วยอลุกางๆไม่หลบไปနိုင်แกบูดาจองจินาหมู่โกเลยมะคันอยู่ไทบูโลขันซาနေแกเรအဲ့ဒီညမှာသူအိတ်မရပဲစဉ်းစားနေကြတာပေါ့လင်းသမားကြီးကငါ့ကိုပန်းစီတစ်ပုံးလောက်မြှွှေလောက်အောင်သူမချမ်းသာဘူးသူငါ့ကိုတော်တော်ကြီးဆိုက်တာပဲငါသူ့ကိုပြန်ပြီးတော့ကုညီသင်ပါတယ်လေဒီလိုနဲ့လင်းသမားကြီးအကြိုက်ကွန်တယောက်လေထဲမှာမလုတ်တွေကိုအားဆိုင်ပြီးသူလုတ်ပေးခဲ့တာပေါ့လုံစားမှာဒါအောင်ကလုံနိုင်ပါတယ်ဝိုးမနေ့ကမင်းဒီလက်ကွင်းကိုဖျက်ဖို့ခြေလန်းတလန်းတော့မနဲ့လန်းရတာဒီနေ့တော့တဝက်နီးပါးကိုပြီးသွားပြီဟာကောင်းတယ်ကွာအဲ့ဒီလိုချီးမွမ်းစကားကိုကြားလိုက်တာနဲ့သူ့ကိုပိုပြီးအလုပ်ကြိုးစားခြင်းစိတ်ဖြစ်စေတယ်ဆိုတာကိုအာအသင့်စွာတွေ့ရှိသွားခဲ့တယ်ကွန်တယောက်အလုပ်မှာပျော်လာပြီးသူ့ကိုယ်တိုင်လည်းပိုတန်မာလာတယ်ပျော်ရှင်လာတယ်ဆိုတာကိုတွေ့လိုက်ရတယ်လေသမားကြီးကလည်းကွန်ကိုအရင်ကထက်ပိုပြီးဂယုဆိုင်ပြီးစောင့်ရှောက်ခဲ့တာပေါ့အချင်းကြီးကုံလာတာနဲ့အမြာကွန်တရသတိပြွင့်လိုက်တာကတော့သူထင်တာထက်နွားတွေကပိုပြီးအလုံးလုံးရတယ်ဆိုတာပဲသူလဲအရင်ကနှွေးထွေးတဲ့သူ့အရာလေးနဲ့တာမန်ကောင်လေးဘဝတုန်းကစားခဲ့တဲ့အရသာရှိတဲ့အစားအသောက်တွေကိုတန်းတားလာခဲ့တယ်။အော်ငါတော်တော်လေးကိုပြင်းထူပြီးစိုးသွမ်းခဲ့တာပဲအမေတော်တော်လေးကိုပင်ပန်းခဲ့မှာပဲဒါလဲအမေကိုကူညီနိုင်ရတာနဲ့မကူညီခဲ့တာငါအမှားပဲအရင်လိုတာပြန်ဖြစ်မယ်ဆိုရင်မိခိုင်းသမျှငါအကုန်လုံပေးတော့မယ်အိမ်ငိုင်းလိုက်ပြီးအိပ်ပျော်သွားချိန်မှာသူ့အိမ်မက်ထဲမှာနွားကြောင်သားအဖိုးရဲ့ရေမောတန်ကိုကြားလိုက်ရတယ်ဟာကွန်တရတော်တော်လေးတုံ့လှုပ်သွားခဲ့တယ်ဘေဘီကိုကြီးလိုက်တော့လက်သမားကြီးရဲ့တင်းကုတ်ထဲမှာမဟုတ်တော့ပဲထူးဆန်းတဲ့နွားကြောင်သားအဖိုးကြီးငှက်ဆုံးခဲ့တဲ့တစ်ပင်အောင်မှာရောက်နေတာကိုတွေ့လိုက်ရတာပေါ့နော်ဖာချောင်းနှချောင်းပြီးတော့အမေလည်းမရှိဘူးဒါရီယာလုံးကအိမ်မက်တွေလားယေသူချက်ချင်းပဲအိမ်ကိုအပြေးပြန်သွားခဲ့တယ်အိမ်ထဲကိုတတိစိတ်ဝင်ကြီးလိုက်တော့အမေအိပ်ပျော်နေတာကိုတွေ့လိုက်ရတယ်အမေကိုမြင်တော့သူစိတ်မကောင်းဖြစ်သွားခဲ့တယ်ဒါကြောင့်အလုပ်ကိုကြိုးစားတော့မယ်ဆိုတဲ့စိတ်ကိုသိစားချပြီးအိမ်ရဝင်ခဲ့တယ်နောက်တနေ့မနေ့ကွန်ရဲ့အမေနိုးလာပြီးတဲအိမ်လုံးတန့်ရှင်းနေတာကိုတွေ့လိုက်ရတာပေါ့ဘာရင်ဖြစ်ကုန်နေပြီလဲအမေမနှစ်စာအသိဖြစ်နေပြီလာစားအောင်ကွန်ရဲ့အမေကတကယ့်ကိုအံ့အားသင့်လွန်းလို့မတ်တရက်လက်သားသူ့သားကိုစိုက်ကြည့်နေမိတော့တယ်ဘလို့ဖြစ်ပြီးသားကအလုံးလုံးနေရတာတော့ကွန်သားကနေကောင်းပါတယ်နော်ပြီးတော့မင်းညကသားဘဲကိုသွားလိုက်တာတော့သားတငယ်ချင်းအိမ်ကိုသွားလိုက်တာပါမေဒီနေ့ထိตาลุกขึ้นราริตั่วตองมันมาเรเมมลุกขึ้นมีราริตั่วแลตองมันมาเรงาตาลีอมีเมียนยะลาบีบ่ออมีอมีบลาอลุกติลุกยะบีตางะเบรอมามากุญีแกบูลีดินี่กะริซาบีนอกสู่ยตาเบรอมาอภิไม่ถูรอบาบูเนาะตู้เยสกาอะไดเมอมีผิดตูโกไดอั้นอ้าตินละอองลุงเงินลีกวนหาอลุกติจู้ซ่าเรตูผิดทวาเกเรအလုံးမဲ့သမ ्या လှုပ်ပြီးသူ့ကိုအကူညီတောင်းသမ ्या ကိုလည်းလှုပ်ပေးတာကြောင့်အရင်ကငပြင်းလေးဖြစ်ခဲ့တာတွေကိုတော့မေ့သွားကြတဲ့အထိပါပဲ။ကွန်တရအခုတော့အလုပ်ကိုစူးစမ်းပြီးပျော်ရွှင်တဲ့ကောင်လေးတရဖြစ်လာခဲ့တယ်။အလုပ်စူးစမ်းခြင်းကအောင်မြင်မှုရဲ့ခံစားချက်ကိုပိုကြီးမားတယ်လို့ခံစားရတယ်ဆိုတာကိုသိရင်မိသွားခဲ့တယ်။